ဝိတ္တရိမအဋ္ဌကရာနေတယတိနံပါတ်31သောတာနိကင်္ဂကထာတုတ်တန်ဒုတိယကိုပြဆိုချက်ဒီနေတယကိုသတ္တသင်္ဂယနာမူဝိတ္တရိမအဋ္ဌကရာပါဠိစာမျက်နှာဝိတ္တရိမအဋ္ဌကရာပါဠိပထမဥစာပိုင်းနံပါတ်စာမျက်နှာ84မှာပါတဲ့နံပါတ်17သောတာနိကင်္ဂကထာစာပိုင်းနံပါတ်34ပါဠိများနဲ့တွဲကြည့်ရမှာဖြစ်ပါတယ်သောတာနိကင်္ဂံပိသုတ်တံဒုတင်ကူလေနာသုတနံပဋိခိပ္ပာမိသုတ်တံမဟုတ်သောယက်ကိုပယ်ပါ၏သောတာနိကင်္ဂံသမာရိယံမိသုတ်တံ၌နေလေးရှိသောယဟန်ဤအကြောင်းအင်္ဂါစီရနာကိုသောတိပါယဣတိဤသို့ဣမေတံတွင်နံဤစကားနှမျိုးတို့တွင်အညတရဝဆန္နေနတမျိုးမျိုးသောစကားဖြင့်တမဒိဏံဟောတိသောတိအပ်သည်ဖြစ်ပါဏကျင့်ဘုံကသောတာနိကေနာသုတ်တံဒုတင်ဆောင်သောတေနဘိက္ခုနာထိုယဟန်သည်ဃာမံပဝေဂာမန်နိဝေတံတော်ရွာကိုတီထောင်ကုန်သောမနုဿာလူတို့သည်ဣရန်ဤရယသည်သုတ်တာနန္ဒီသုတ်တံဖြစ်စေဟူ၍ယံအကျင်ရကိုဝဝတ်ထပင်ဒီပိုင်းချာမှတ်သားကုန်၏တတ္ထထိုပိုင်းချာမှတ်သားထားကမြဖြစ်သောယံ၌နဝတိတဗံမနီအမနီသင့်သည်ဟိအကြောင်းတော်ကမတတရီရီသူသေးကောင်ကိုအစ္စောပိတိမဖုတ်ရသေးသည်ရှိသောဝါမမြုပ်ရသေးသည်ရှိသောတန်ဌာနံထိုမှတ်သားကမြဖြစ်သောယတ်သည်သုတ်တာနံနာမသုတ်တံမြည်သည်နဟောတိမဖြစ်သေးတသမာထို့ကြောင့်နဝတိတဗံမနေသင့်သေးပေပါဏစင်စစ်တော်ကဇာပိတကာလတော်ပတ္ထာယသူသေးကောင်ဖုတ်ပြီးမြုပ်ပြီးသောကာလမှစ၍ဒွါဒသဝတ္တဏီ12နှစ်တို့တိုင်အောင်စရိတံစွန့်ပြစ်ထားအပ်သည်သာစီပိသမာနံအကယ်၍ဖြစ်စေကမူတဏီသာစီပိစရိတံသမာနံအကယ်၍စွန့်ပြစ်ထားတော်လဲတန်ထိုအရသည်သုတ်တာနမိဝါသုတ်တံမြည်သည်သာတိပါဏထုကတတမိန်ထိုသုတ်တံ၌ဝတ္တန္တိနဏီသောယဟန်သည်စင်ကမမန္တပါဒီနိကာရိတွာစင်ကြံမန္တသသည်ကိုပြုစီလျက်မင်းစပိရန်ပညာပိတွာညောင်သောအင်းပြင်ကိုခင်းစေ၍ပါဏိယပါရိဘောဇနိယဥပထပိတွာသောဤသုံးဤတို့ကိုတည်ထားစီ၍ဓမ္မဝါစာဝါစံဒီနာတရားစာပေတင်ကြားပို့ချလျက်နဝတိတဗံမနေအဟိယသမာချင်းကြောင့်ဣဒံဒုတင်ကံဤဒုတင်သည်ဂရုကံဆောင်းနိုင်ခဲ၍လေးလာဤတသမာထို့ကြောင့်ဥပ္ပန္နပရိတယဝိကာတ္ထာယဖြစ်ပေါ်နိုင်သောဘိယံတို့ကိုပယ်ဖြောက်ရန်အလို့ငါတန်ဃာထေရံဝါတန်ဃာမထေကို၎င်းရာဇယုတ်တံဝါရွာ၌မင်းနှင့်ဆက်သောသူကို၎င်းဝါသူကြီးဆက်သောပုဂ္ဂိုလ်ကို၎င်းအတ္တနောသောတာနိကဘာဝံမိမိသုတ်တံ၌နေချောင်းကိုဇာနာပိတွာတိစီ၍အပ္ပမတ္တိနာဘေးရန်မတွေ့ရအောင်မမိမလျော့မပေါ့တံပဲဝတိတဗံနေအာနေသင့်နေထိုက်၏စင်ကမန္ဒီနစင်ကြံသွားသောယဟန်သည်အတ္တခိကေနထက်ဝက်သောမျက်စိဖြင့်အာလာဟနံသူကောင်ဖုတ်ရာမြုပ်ရာရက်ကိုအောလောကင်ဒီနကြည်လျက်စင်ကမိတ္တဗံစင်ကြံသွားအပ်၏သုတ်တာနံဂစ္ဆန္ဒီနာပိသုတ်တံတို့သွားသောယဟန်သည်မူလေမဟာပထာဥက္ကံမာသွားယလမ်းမမှဖဲ၍ဥပတ္ထမဂေနသွားယူမဟုတ်သောဖြတ်လန်းဖြင့်ကန္တဗံမိမိသုတ်တံဒုတင်ဆောင်အဖြစ်မထင်စိတ်သောငါရှုရှုဝဲဝဲသွားအပ်၏ဒီဝါယေဝနေကင်းကပင်လရင်ကံတွာသွား၍အာရမဏံတစ်ငုတ်တစ်ပင်တောင်ဖို့စသည်ဖြင့်မြင့်အခါ၌မှုမှုမဲမဲမြင်ကောင်းသောအာယုံကို
Wawo tabinda ban panchata matha ai hi acho doga ewan ido maswa ni kalaga matata di shido rati ni akana itanto tingo sado wutu di atato yahan a bayana ganta se atuin chao pwe tindi nabawe dati mapshilatan rati ni nai amano da biludo di we rawe dwa hi ogon yu ahindana bi le li gong dole Teto biludo go kenasi, the zonda kudo, miga, chauke, satipin, na pahari daba, mapika, dogdana, dogdando, ekati wadambi, tani miadole, agando, matuave, nijingha, nawo tati ma, dogdani, dogdana, misima yama, kipitwa, tagaunyango, konze, pisima yami, moda yanai, patake me don, dogdama, pejingha, What daddy thing, idi ido, ingotara, banaga, ingotara, nike, sansayaro di, what daddy soja goi, amano dana, bian, biludo, jai, nitado, tila, beta, mada, bata, misa, manda, kira, tila, gongladi, kiza, bosan, si twe. Nandao be taming nga ame no ye, si tinle asasi do kewe sa wego. Na te we dava mami we a. Gu le gehan diagado endo. Na pa we di dava do dama a piana mawe a. Idi idiga a bidi. Ida iso gabi diga. Ada to do dan do tin sao yan e. We dan and jimbo a si a yen bidi. Babi daro pana, a pia apinga, a yambi, e do dan do din sambogo di letti uido hoti, doma abiashi di pi. Tata to doma do dwin, ogatina, ogata bogo di, yata achin do danai. Dua daha, dua kunaba, dua rodanadini. Do de gongo nizim a pia pojin, do de gongi a pona. Mapia jinne, nizim mapia mujwe, tandu di, ati dandi shigoi, dati watu dodanai talaye, watida baniai, mizimada, mizima bogo ati du, mapia pojin. Apona mapia nanji, mapia mujwe, tandu dodo madu dwe, ikatamimbi dadi, tababa shidi, tababa shidole, watido, wodadi, nibo ya ai, mudu gada, mudu pogo, ah, otani na, sugabi doni pien, dodana lakana, dodan lakanado, padam mati, yogamia pieto dodanai, watido, wodadi, nijinga ai, idi iga doda, nika dudins on bogoi, a piaviri, pana to madaba, I made an tenabi, ito mado ile, do tinga, do tindi, na do danemi, do damaho do nianai, do damaho do yanai, wadan kapanina, nijingo, jujinjang, besati, piai, do dana, do dando, agada di wadi, matuado ninai, do tinga, do tindi, besati, piai, idi ido, ingotara banaga, ingotara nike, sao yahando di, watandi, soja gohi. Aya iso gabi diga, eta I do dan du denai, bido piacendi. Aya bana iso radandiga, ani tando, acho ani dendi. Marana da di badi lavo, di ya chi an, di ya chi an, hu, madri, ya jindi lagao. Apamada vihari da mami malayo nijin alishi di apshelagao. Aduba ni me da digamo. Aduba me ayongo ya jin lagao. Kama raga vinodana. Kama raga gu pepshaw nangin lagao. Abena kaya daba wa dadana. Kokana I aduba tabogu. Apandalele mienangin lagao. Tanwega bahula da. Tanwega apshimya di apshelagao. Araja madadi pahana, piana yui, omen yui, te durogo, mia dojang, jamajin, nubiojin, nubiojin, adashin jinu nai, mi yui pido manji mugu, penanjin lagao, paya bira wa, tahana da, beji, bing ego, dikanai di apse lagao, amano dana natu yi, karu bawaniya da, lebu a chimo adi apse lagao, Abisa darina lu neji abisa da sadiroa, anulo ma odida,
ဖလျော်သောအကျင့်ရှိသည့်အဖြစ်၎င်းဣတိဤကသုတ္တန်ဒုတင်ဤအကျိုးအာနိသင်္ပေတိသောတာနိကံသုတ္တန်၌နေလေရှိသောယံကိုနေတာကတံပြီးအိပ်ပျော်ခြင်းသို့ရောက်တော်လဲဝါအိပ်ပျော်နေစဉ်တော်လဲပမာရတော်သာမိလျော်ခြင်းဟုသောအဖြစ်တို့သည်မရဏာနုတ္တတိပပဝါတည်ခြင်းတရားကိုအောင်းမေမှုဘာဝနာအာနုဘောကြောင့် နာဖုတ်တန်ဒီအိမ်မဲ့အလိုအားဖြင့်မတိပါမနှိမ့်ဆက်နိုင်ကိုဘုဟုနိကုဏပါဏီများစွာသောသူသည်ကောင်တို့ကိုတံပတ္တတော်စာမြတ်ဝါထင်ထင်တွေ့မြင်ရသည့်ဖြစ်၍ဝါတွေ့မြင်ရသောကြောင့်တတ္တာထုသုဒ္ဒန်၌နေလေရှိသောယဟန်ဤစိတ်တံပြီးစိတ်သည်လေကာမနုဘာဝဝတ္တဝံဘီကာမဂုံတို့ ကာမဂုံအာယုန်၌ဖန်တလဲလဲတက်ဆွဲသောရာဂ၏အလိုသို့လိုက်သည်လဲနာဟောတိမဖြစ်ပေဝိပုလန်တံဝေကံအကြီးအကျယ်ထိတ်လန့်ခြင်းသို့ဧတိရောက်၏မတန်ရစ်ခြင်းသို့နာဥပေတိမရောက်တော့ပေအထောထုတ်ဖြင့်ထိုမတဘာနေဘူးတိန်ငြိယေယာနိဗ္ဗာန်ကိုဧတမနောလူလာတောင်းတာသည်ဖြစ်၍တမ္မာဂတတိကောင်းစွာအားထုတ်၏ ဣတိအိမိနာနေယနာဤဆိုကဲ့သောနိဖြင့်အနေကကုဏဝဟတာမြားစွာသောဂုံကြီးစုတို့ကိုဆောင်တတ်ဖြစ်စေတတ်သည့်ဖြစ်စေတတ်သောကြောင့်နိဗ္ဗာန်နိနဟတယေနာနိဗ္ဗာန်သို့ညွတ်သည့်စိတ်နှလုံးရှိသောယောဂီသည်သောတာနိကင်ကံသုတ္တန်တုတင်ကိုနိတိဝိတဗံမပြတ်မီဝဲသိမ့်လာပေသည်ဣတိဤသည်ကအနုတာသနိဗေဒီ အယံဤဆိုအပ်ခဲ့ပြီးဒီကသောတာနိကင်ကေသုတ္တန်တုတင်၌သမာရဏဝိဒါနပပိဒဖေဒာနိတန်တဝန္နနာစောက်တီဘုံကျင့်ဘုံအစီအရင်အပြပျက်စီးခြင်းအကျိုးအာနိသင်တို့ကိုဖွင့်ပြသောစကားပေတည်